မွန်ပြည်နယ်တထုံမြို့တိန်ကုန်းရက်ကွက်ကတထုံဖအံလမ်းဘေးရှိမိုင်းတဲယုံရှိမှာဒီဇင်ဘာ9ရက်မိုးလယ်ပိုင်းကဘုံပေါက်ကွဲမှုဖြစ်ပွားခဲ့ကြောင်းမြို့ခန်တွေရဲ့ပြောကြားချက်ရသိရပါတယ်။ယမန်နေ့မိုးလယ်2နာရီအချိန်ခန့်ကတထုံမြို့ရှိမိုင်းတဲယုံနဲ့ဘုံပေါက်ကွဲမှုဖြစ်ပွားခဲ့ကြောင်းဘုံပေါက်ကွဲမှုကြောင့်ရုံးဆောင်အမျိုးသားတအူထိခိုက်ဒဏ်ရာရရှိခဲ့ကြောင်းမြို့ခန်တူကပြောကြားပါတယ်။မိုင်းတဲယုံရှိမှာဘုံလာချသွားတာလို့သိရတယ်။အဲ့ဒီရုံးဆောင်ကမတင်ခါလို့သွားကြည့်တဲ့အချိန်မှာဘုံကထပေါက်တာရုံးအဆောင်မှာဘုံစမှန်တဲ့ဒဏ်ရာတွေရသွားတယ်ရုံးတော်ဝန်ခံရဲ့ကားကမှန်နေကွဲသွားတယ်လို့သိရတယ်ဟု၎င်းတထုံမျိုးကံကပြောကြပါရယ်တထုံမျိုးရှိမိုင်းတဲယုံဘုံပေါက်ကွဲမှုဖြစ်ပွားပြီးနောက်လုံခြုံရေးတပ်ဖွဲ့ဝင်များရောက်ရှိလာပြီးရှာဖွေစစ်ဆေးမှုများပြုလုပ်ခဲ့ကြောင်းမျိုးကံများရဲ့ပြောကြားချက်ရသိရပါရယ်အဲ့ဒီလိုပဲတထုံမျိုးနယ်တောင်စွန်းကျေးရွာရှိရန်ကုန်မော်လမြိုင်မြရထားလမ်းမိုင်းတွင်ဒီဇင်ဘာ9ရက်မိုးလယ်တနားအချိန်ခန့်ကပေါက်ကွဲမှုဖြစ်ပွားခဲ့ကြောင်းနှင့်ထိခိုက်ပျက်စီးမှုအခြေအနေကိုမသိရကြောင်းဒေသခံများရဲ့ပြောကြားချက်ရသိရပါရယ်ထို့ပြင်ဒီဇင်ဘာ9ရက်ညနေပိုင်းကတထုံမျိုးနယ်ရဲတပ်ဖွဲ့မူယုံအနီးရှိမိုင်းတဲတာဝါတိုင်းအနီးတွင်ဘုံပေါက်ကွဲမှုဖြစ်ပွားခဲ့ကြောင်းနှင့်ပေါက်ကွဲမှုကြောင့်ထိခိုက်ပျက်စီးမှုမရှိခဲ့ကြောင်းမြို့ခံများရဲ့ပြောကြားချက်ရသိရပါသည်။ပြီးခဲ့တဲ့ဒီဇင်ဘာ5ရက်ကလည်းမွန်ပြည်နယ်တထုံမြို့နယ်လေးတိုင်ထောင်မှုကျေးရွာအုပ်ချုပ်ရေးမှုယုံ၌ဘုံပေါက်ကွဲမှုဖြစ်ပွားကြောင်းထို့အတူပြီးခဲ့တဲ့ဒီဇင်ဘာ3ရက်ညနေပိုင်းကတထုံမြို့အောက်ချင်းရက်ကွက်တထုံမြို့မြို့မစေးအနီးရှိမြို့နယ်လာဝကယုံရှိတွင်ဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးယုံတကာနှင့်စိုက်ကဲ2စီးကံပျက်စီးခဲ့ကြောင်းထို့ပြင်ဒီဇင်ဘာ2ရက်ည17နာရီဝန်းကျင်အချိန်ခန့်ကလည်းတထုံမြို့အောက်ချင်းရက်ကွက်ရုပ်သေးကုန်းရှိစားသောက်ဆိုင်တန်းအနီးတွင်လုံခြုံရေးတပ်ဖွဲ့ဝင်များ၏ကင်းလှည့်ရင်တစည်းမိုင်းဆွဲတိုက်ခိုက်ခံရကြောင်းမြို့ခံများထံမှသိရပါသည်။အလားတူပြီးခဲ့တဲ့နိုဝင်ဘာ26ရက်နေ့ပိုင်းကလည်းတထုံမြို့နန်းခမ်းရက်ကွက်အုပ်ချုပ်ရေးမှုယုံအနီးတွင်တစ်ကျင်းတထုံမြို့အောက်ကျင်းရက်ကွက်ရှိကမ္ဘာရတနာဘဏ်အနီးတွင်တစ်ကျင်းတထုံမြို့လိတ်အင်းရက်ကွက်အုပ်ချုပ်ရေးမှုယုံအနီးတွင်တစ်ကျင်းတထုံမြို့ဘင်လှိုင်ရက်ကွက်ကညနအစင်းလန်းအနီးတွင်တစ်ကျင်းနှင့်တထုံမြို့နယ်ပါရမူကြီးရအုပ်ချုပ်ရေးမှုယုံအနီးတွင်တစ်ကျင်းစုစုပေါင်းဘုံပေါက်ကွဲမှု၅ကြိမ်ဖြစ်ပွားခဲ့ကြောင်းမြို့ကံများရဲ့ပြောကြားချက်ရသိရပါသည်။